အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်း 2D3D channel ကလည်းပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျွန်တော်လာတင်ပေးတဲ့အကြောင်းရင်းကကျွန်တော် 3D ဖြစ်တဲ့လုံးပိုင်တောင်းဆိုနေကြတဲ့လူတွေအတွက်ကျွန်တော်လာတင်ပေးတာပါအများဆိုလည်းကျွန်တော်ကိုလာပြောကြတယ်ပေါ့နော်ဆရာကြီးလုံးပိုင်တင်မသေးဘူးလားရက်ကနေနေပြီးလုံးပိုင်တင်သေးဘူးလားဒါပဲပြောနေကြတော့ကျွန်တော်ဒီနေ့ဗီဒီယိုကတော့လုံးပိုင်တစ်ခွက်ကောင်း 3D တစ်ခွက်ကောင်းကိုတင်ဆက်ပေးလိုက်ရပါတယ်ဒါကြောင့်မိတ်ဆွေတို့ကဗီဒီယိုလေးကိုမကျော်ဘဲနဲ့အစားဆုံးကြည့်ရှုပေးကြပါအောင်နော်ပြီးတော့ VPN လေးလည်းခံပြီးကြည့်ရှုပေးကြအောင်နော်မိတ်ဆွေတို့ဒါဆိုရင်ကျွန်တော်တို့ရဲ့ကနေလုံးပိုင်လေးကိုစလိုက်ကြရအောင်ကဲဆိုတော့ဗီဒီယိုလေးရည်ဒီပြန်လဲပြီးကြိုဆိုပါရနော်ကျွန်တော်ဒီမှာဆိုရင်တော့ကျွန်တော်လက်ကွက်နဲ့ခြားမှပြတော့ဘယ်နဲ့ဒီမှာကျွန်တော်ဇာကွက်လေးနဲ့ခြားပြီးတော့ကျွန်တော်အရင်တိုင်းလေးပဲကျွန်တော်တို့အယောင်လေးနဲ့ကျွန်တော်တွက်ပြပေးမယ်ဒါဆိုရင်ကျွန်တော်စလိုက်အောင်အရင်ဆုံးကျွန်တော်အလဲရှာမယ်ဗျအလဲလဲရှာမယ်ကဲဒါဆိုအလဲရှာမယ်ဆိုတော့ကျွန်တော်တကန်ဒီကနန်းတစ်လုံးကိုတစ်ချက်ကြည့်အောင်ဟောဒီမှာရှိတဲ့ကျွန်တော်ရှစ်လေးတစ်လုံးနဲ့တဲ့ဗျနော်အဲ့ဒီကရှစ်လေးတစ်လုံးရယ်ဒီမှာရှိတဲ့၃တစ်လုံးရယ်ဟောဒီမှာရှိတဲ့၅လေးတစ်လုံးရယ်၃လုံးပေါင်းပြရမယ်တွေ့လားမသိဘူးမိတ်ဆွေတို့အဲ့ဒီက၃လုံးပေါင်းပြရမယ်ဒီက3ပေါင်းမှာ8ရေ3ရေပေါင်းတော့ကျွန်တော်တို့1ပါ1ရေ6ရေပေါင်းတော့ကျွန်တော်တို့6ပဲရပါတယ်။ဒီအကြိက6လို့မိတ်ဆွေတို့ခဏမှတ်ထားမယ်နောက်တစ်ပြင်ဆက်သွားမယ်။နောက်တစ်ပြင်မှာလည်းထူနီလည်းကောင်းမယ်။9လေးတစ်လုံးရေ8လေးတစ်လုံးနဲ့ဟောဒီမှာရှိတဲ့ကျွန်တော်တို့3လေးတစ်လုံးနဲ့ပေါင်းပြပါတဲ့နော်။ဒါဆိုရင်ဒီတစ်ပြင်လည်းဆက်ကြည့်အောင်9ရေ8ရေပေါင်းတော့3 3ရေ3ရေပေါင်းတော့ဒီမှာလည်း6ပဲတဲ့ဗျ။ကဲဒါဆိုလို့ရှိရင်ကျွန်တော်နောက်တစ်တစ်ပြင်ဆက်ပြီးတော့သွားမယ်ဗျ။နောက်တစ်ပြင်တော့ကျွန်တော်အပြာလေးနဲ့ရေးပေးမယ်။ဒီတစ်ပြင်မှာလည်းဆက်ပြီးတော့သွားကြည့်လိုက်ကြရအောင်။ဒီတစ်ပင်မှာလည်းကျွန်တော်ဘလို့လဲဆိုလို့ရှိရင်ဟိုဒီမှာရှိတဲ့ကျွန်တော်တို့ခွန်လေးတစ်လုံးနဲ့တဲ့နော်ဟိုဒီမှာရှိတဲ့တဲလေးတစ်လုံးနဲ့တဲ့ဟိုဘက်ကရှိတဲ့ကျွန်တော်တို့ရှစ်လေးတစ်လုံးနဲ့ပေါင်းပြရမယ်တဲ့ဒါဆိုလို့ရှိရင်ခွန်ရဲ့တဲ့ရဲ့ရှစ်ပေါင်းမယ်ခွန်ရဲ့တဲ့ရဲ့ပေါင်းတော့ရှစ်ရှစ်ရဲ့ရှစ်ပေါင်းတော့ဒီမှာလည်း6ပဲတဲ့ဗျခင်မစ်စတို့ရေအဲ့ဒီလိုနေတဲ့ကျွန်တော်တို့ဆင်းခဲ့တာ6ဆက်လိုက်တာဆင်းခဲ့တာမှန်ပဲဆိုလို့ရှိရင်ကျွန်တော်တို့16ရဲ့11နဲ့တော့23အတွက်အလဲပင်ကကျွန်တော်တို့ဟိုဒီမှာရှိတဲ့ရှစ်လေးတစ်လုံးနဲ့တဲ့ဟိုဒီမှာရှိတဲ့ကျွန်တော်တို့အလေပင်လေးနဲ့ဟိုဒီမှာရှိတဲ့ကျွန်တော်တို့နှစ်လေးတစ်လုံးနဲ့ကျွန်တော်တို့ပေါင်းပြရမယ်တဲ့ဗျာနော်ဟိုဒီမှာရှိတဲ့ကျွန်တော်တို့နှစ်လေးတစ်လုံးနဲ့ပေါင်းပြရမယ်ဒီနားမှာကျွန်တော်တို့200နှစ်ထွက်စဉ်လေးရှိသေးရောမိတ်ဆွေတို့ကျွန်တော်200နှစ်ကိုကျွန်တော်ဒီနားလေးမှာရေးလောက်မယ်နော်200နှစ်ထွက်စဉ်လေးကြံခဲ့ပါတယ်200နှစ်ကဲအဲ့ဒီကနှစ်လေးကကျွန်တော်ဒီမှာဝါးလေးနဲ့ဝိုင်းလိုက်မယ်ဒီမှာရှိတဲ့နှစ်တစ်လုံးနဲ့ကျွန်တော်3လုံးပေါင်းပြရမယ်ဒါဆိုလို့ရှိရင်နှစ်ရေ3နှစ်ရေကျွန်တော်ကွက်လက်တစ်ခုအလေရခံလေးရပြီးရင်ကျွန်တော်ဒီမှာရှိတဲ့8တစ်လုံးရေ3ပေါင်းပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ပေါင်းချင်းလည်းပါရအောင်ရှစ်ရေနှစ်ရေပေါင်းတော့ကျွန်တော်တို့300ရရှိတယ်ဟုတ်ပြီနော်အဓိက300ရဒီမှာရှိတဲ့အလေပင်လေးတစ်လုံးရေပေါင်းလို့ရှိရင်ကျွန်တော်600မှာဖြစ်တဲ့အတွက်အဓိကအလေပင်လေးရတာကျွန်တော်တို့6ဖြစ်ခဲ့လို့ရှိရင်လည်းကျွန်တော်တို့အတွက်6ရေရှစ်ရေနှစ်ရေပေါင်းတော့ကျွန်တော်တို့600ရရှိပါတယ်ဒါဆိုလို့ရှိရင်အလေကဏ္ဍနေတဲ့ကကျွန်တော်ဒီမှာ6လို့ဖြစ်ပေးပါတယ်တဲ့ဒါဆိုလို့ရှိရင်ဒီကကျွန်တော်ဒီကကဏ္ဍလေးကိုကျွန်တော်အလေပင်200နှစ်လေးကျွန်တော်ထည့်လာအောင်မယ်မိတ်ဆွေတို့နော်โอเคပါဆိုတော့ကျွန်တော်ဒီမှာ200နေလေးပြန်ထည့်ပေးလိုက်ပြီเนาะ200နေပြန်ထည့်ပေးလိုက်ပြီဒါဆိုဆိုတော့ကျွန်တော်တို့ရှာခဲ့တာကအလေပင်ရခဲ့ပြီเนาะအလေမရခဲ့ပြီဆိုတော့ကျွန်တော်တို့ထည့်ပြီးတော့သွားဒီတစ်ခါတော့ကျွန်တော်အပိတ်အတွက်ရှာမယ်ဗျအပိတ်အတွက်ရှာပြမယ်အဲ့တော့မိတ်ဆွေတို့ကဗီဒီယိုလေးကိုမကျော်ဘဲနဲ့ဆက်ကြည့်ပေးပါဦးဒီတစ်ခါတော့အပိတ်ကကျွန်တော်ဒီမှာရှိတဲ့ကျွန်တော်တို့6လေးတစ်လုံးနဲ့ဟောဒီမှာရှိတဲ့6လေးတစ်လုံးရယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာရှိတဲ့300တစ်လုံးရယ်ပေါင်းပေးပါတယ်6ရယ်300ရယ်ပေါင်းတော့ကျွန်တော်ဒီမှာ6လို့ပဲရရှိပါတယ်ဟုတ်ပြီเนาะဒါဆိုရင်ကျွန်တော်နောက်တစ်ပိတ်ကိုဆက်ပြီးတော့သွားလိုက်ကြအောင်နောက်တစ်ပိတ်မှာလည်းဒီမှာရှိတဲ့လေးတစ်လုံးရယ်ဟောဒီမှာရှိတဲ့နှစ်လေးတစ်လုံးရယ်ပေါင်းပေးပါတယ်လေးရယ်နှစ်ရယ်ပေါင်းလို့လည်းကျွန်တော်6လို့ပဲရရှိပါတယ်ဟောပြီးတော့မိတ်ဆွေတွေဒါဆိုရင်ကျွန်တော်နောက်တစ်ပိတ်ဆက်ကြည့်အောင်နောက်တစ်ပိတ်မှာလည်းတဲ့ဟောဒီမှာရှိတဲ့လေးလေးတစ်လုံးနဲ့ဒီမှာရှိတဲ့နှစ်လေးတစ်လုံးနဲ့ပေါင်းခြင်းပါတယ်ဒါဆိုသူကလည်း6ပဲရပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်နောက်ဆုံးကြံရဲကဏ္ဍလေးအလေလေးဟာကျွန်တော်တို့16ရယ်11နဲ့23အတွက်အပိတ်လေးပဲဖြစ်ပါတယ်ဗျဒါဆိုလို့ကျွန်တော်တစ်ချက်ကြည့်ကြအောင်ဒီမှာရှိတဲ့နှစ်လေးတစ်လုံးနဲ့ဒီဟောဒီမှာရှိတဲ့ကျွန်တော်နောက်ပိတ်လေးနဲ့ပေါင်းခြင်းပါရရမှာလေ6ရပေးရမယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကနှစ်တလုံးရှိပြီဆိုတော့ဒီကနောက်ကကဏ္ဍလေးဒါ4ဖြစ်ခဲ့လို့ရှိရင် sorry ကျွန်တော်ဟုတ်တယ်နောက်ကကဏ္ဍလေးတော့4ဖြစ်ခဲ့လို့ရှိရင်4ရနှစ်ရပေါင်းလို့ရှိရင်ကျွန်တော်ဒီမှာ6လို့ကဏ္ဍရရှိပါတယ်ဗျကဲဒါဆိုလို့ရှိရင်ကျွန်တော်တို့အတွက်အပိတ်ကဏ္ဍလေးရတာ4တလုံးပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့အတွက်အလေကဏ္ဍက6ရထားတယ်အပိတ်ကဏ္ဍကကျွန်တော်တို့4ရရှိထားပါတယ်ဟုတ်ပြီနော်မိတ်ဆွေတို့ဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်ကြံခဲ့တဲ့ထိတ်စည်းလို့ဆက်သွားထိတ်စည်းလေးရမ်းလာတယ်လာလဲလာတယ်ကျွန်တော်တို့ကဏ္ဍလေးရနေနေရှုပ်တယ်အဲ့တော့မကြော်ဘဲနဲ့တခြားကြည့်ပြပါကဲဒါဆိုစကျွန်တော်နောက်ပိတ်လေးမှာကြာကျွန်တော်ဘေးကနေသွားမလဲဆိုလို့ရှိရင်ထိတ်စီးလေးဝင်တော့ဆုံးကြံတဲ့ထိတ်စီးလေးဘေးကသွားမလဲဆိုလို့ရှိရင်ဟိုဒီမှာရှိတဲ့8လေးတစ်လုံးရယ်3ညာလေးတစ်လုံးရယ်2လေးတစ်လုံးရယ်3လုံးပေါင်းပါပဲ8 3ညာ2ဆိုရယ်3လုံးပေါင်းခြင်းလေးကကျွန်တော်3ညာလို့ရရှိပါတယ်ဗျ3ညာလို့ရရှိပါတယ်အဓိက3ညာကိုခဏမှတ်ထားမိတ်ဆွေတို့ကဟိုဒီမှာရှိတဲ့5လေးတစ်လုံးနဲ့ဒီ5ကိုတော့ကျွန်တော်အယောင်လေးတစ်မျိုးပဲရေးလိုက်မယ်ဒီမှာရှိတဲ့5လေးတစ်လုံးနဲ့ဒီမှာရှိတဲ့5လေးတစ်လုံးနှလုံးပေါင်းခြင်းအားလည်းကျွန်တော်တို့3ညာလို့ရရှိပါတယ်တဲ့ဒါဆိုရင်3ည equal to 3ညလေးနဲ့ကျွန်တော်တို့တွားခဲ့တာဖြစ်ပါတယ်ဟုတ်ပြီနော်မိတ်ဆွေတွေနားလည်မယ်လို့ထင်ပါတယ်ဒ
ဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ်တပင်ကိုလည်းဆက်ကြည့်အောင်နောက်တပင်မှာလည်းအဲ့ဒီတိုင်းလေးပဲကျွန်တော်ပေါ်ရလို့ပဲကျွန်တော်ယူပြီးမှဖြစ်တဲ့အတွက်ဒီမှာကျွန်တော်ဒီဝိုင်းထားတဲ့အပြာရောင်လေးပေါ်မှာကျွန်တော်နောက်တော့ဝိုင်းထပ်ဝိုင်းလိုက်မယ်အဲ့ဒီကတဝိုင်းလေး၅တလုံးရေဟောဒီမှာရှိတဲ့ကျွန်တော်ငါးလေးတလုံးရေဟောဒီမှာရှိတဲ့၃ညာလေးတလုံး၃လုံးပေါင်းချင်ရဘာရမလဲမဲဆိုတော့၃ညာလို့ရရှိပါတယ်တဲ့အဲ့ဒီက၃ညာလေးကိုခဏမှတ်ထားမယ်နောက်တပင်အတွက်ဆက်ပြီးကြည့်ကြရအောင်နောက်တပင်မှာလည်းဟောဒီမှာရှိတဲ့အပေါ်ရလို့ပဲကျွန်တော်တို့ခွန်တလုံးရေဟောဒီမှာရှိတဲ့၃ညာလေးတလုံးရေပေါင်းပြီးခွန်ရေ၃ရေပေါ့နော်အဲ့ဒီကပေါင်းချက်လေကျွန်တော်၃ညလို့ရရှိပါခဲ့တဲ့ဒါဆိုရင်၃ညကြီးအကွက်တူ၃ညနဲ့ညီမျှချင်းတူပါတယ်ကြည့်ဒါဆိုရင်နောက်တစ်ပင်ဆက်ကြည့်အောင်နောက်တစ်ပင်မှာလေထုံးလေးလက်ကောင်းပဲကျွန်တော်ဒီမှာရှိခဲ့တဲ့ခွန်လေးကိုကျွန်တော်တစ်ချက်ဝိုင်းပါမယ်အဲ့ဒီကခွန်လေးရဲ့တဲ့ဟောဒီမှာရှိတဲ့ခွန်လေးတစ်လုံးရဲ့ဒီမှာရှိတဲ့ကျွန်တော်နှစ်လေးတစ်လုံးရဲ့၃လုံးပေါင်းပါမယ်တဲ့နော်ဒါဆိုလို့ရှိရင်ခွန်ရဲ့နှစ်ရဲ့ပေါင်းခွန်ရဲ့ပေါင်းတော့လေးလေးရဲ့နှစ်ရဲ့ပေါင်းတော့ကျွန်တော်တို့၆လို့ရရှိပါတယ်တဲ့အဲ့ဒီက၆လေးကိုမိတ်ဆွေတို့ခဏမှတ်ထားမယ်ထပ်ပြီးတော့နောက်တစ်လုံးရှာကြည့်ပါမယ်နောက်တစ်လုံးမှာလေဒီမှာရှိတဲ့ရှစ်လေးတလုံးနဲ့ဒီမှာရှိတဲ့ရှစ်လေးတလုံးနဲ့ပေါင်းကြရလဲ6လို့ရရှိပါတယ်တဲ့ကဲ3 3 3 3 6 6ဆိုတော့ကျွန်တော်တို့ဒီမူတန်းလေးဒါကျွန်တော်တို့ quality site သွားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်နောက်ဆုံးကြံခဲ့တဲ့ထိတ်စီးလျဘာဖြစ်မလဲကြည့်ကြရအောင်နောက်ဆုံးကြံခဲ့တဲ့ထိတ်စီးလျဟိုဒီမှာကျွန်တော်တို့တဝိုင်းဝိုင်းပါပဲเนาะအနီလေးမှာဝိုင်းပါပဲရှစ်လေးတလုံးနဲ့တဲ့ဟိုဒီမှာရှိတဲ့ရှစ်လေးတလုံးရဲ့ပြီးလို့ရှိရင်ကျွန်တော်ဒီမှာရှိခဲ့တဲ့3ညာလေးရဲ့ဟိုဒီမှာရှိခဲ့တဲ့ကျွန်တော်တို့နှစ်လေးတလုံးရဲ့3လုံးပေါင်းပါပဲတဲ့အဲ့ဒီက၃လုံးပေါင်းကျင်တော့၈ရဲ့၃ညနဲ့၂ရဲ့ပေါင်းတော့၈ရဲ့၃ညရဲ့ပေါင်းတော့၈၈ရဲ့၂ရဲ့ပေါင်းတော့ကျွန်တော်၃ညလို့ရရှိပါတယ်တဲ့။ကြည့်ဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ်ကြံခဲ့တဲ့ဂရင်းတလုံးကိုဆက်ပြီးသွားနောက်ထပ်ဂရင်းတလုံးကတော့ဟောဒီမှာရှိတဲ့ကျွန်တော်နှစ်လေးတလုံးနဲ့နောက်နှစ်လေးတလုံးနဲ့ဒီမှာရှိရခဲ့တဲ့ထိတ်စီးလေးတလုံးနဲ့ကျွန်တော်တို့နှလုံးပေါင်းကျင်ဘာဖြစ်ပေးရမှာလဲ၃ညဖြစ်ပေးရမယ်တဲ့။ဒါဆိုလို့ရှိရင်ကျွန်တော်ကနှစ်တလုံးရှိထားပြီ။၈ရဲ့တလုံးတော့ကျွန်တော်တို့၈ဖြစ်ခဲ့လို့ရှိရင်ကျွန်တော်တို့အတွက်၈ရဲ့၃ညရဲ့ပေါင်းကျင်ဘာရမှာလဲ၈ရက်နှစ်ရက်ပေါင်းမှာ၈ရက်နှစ်ရက်ပေါင်းရင်၃ညလို့ရရှိပါရဲ့တဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အတွက်ထိတ်စီးလေးဂရန်တလုံးကတော့၈ပါတဲ့ဒါဆိုလို့ရှိရင်မစ်ဆိုတော့ကျွန်တော်ဒါလေးအကုန်လုံးပြန်ဖြတ်လိုက်တော့မယ်နော်ဒါဆိုရင်ကျွန်တော်ဒီမှာထင်းထင်းရှားရှားလေးရေးပေးမယ်အနီလေးနဲ့ကြီးကြီးလေးရေးပေးလိုက်ပါမယ်ကျွန်တော်တို့16ရက်ပါနော်10လ2023အတွက်က2023အတွက်က3D တကွက်ထဲကကျွန်တော်ဘာဖြစ်မလဲမိတ်ဆွေတို့ရေကဏ္ဍလေးအကြီးဆုံးလေးရေးလိုက်ပါမယ်ထိတ်စီးအနေနဲ့ကကျွန်တော်ဆောင်းရရှိခဲ့တာ8တလုံးဟုတ်ပြီနော်အလဲအပင်အနေနဲ့ကကျွန်တော်တို့အဆောက်ဆုံးမှာရှာခဲ့တာကကျွန်တော်6တလုံးရရှိတယ်ပြီးတော့ကျွန်တော်အပိတ်အနေနဲ့ကျွန်တော်ဒုတိယနေရာမှာရှာခဲ့တာက4တလုံးရှိမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့အတွက်လုံးပိုင်ကဏ္ဍသိန်းတောင်ဩကျင်တဲ့သူတွေတော့ကတော့ဟောဒီမှာကျွန်တော်တို့864ဆိုတဲ့ကျွန်တော်တို့8 break လေးပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီဟာလေးကလည်းမိတ်ဆွေတို့အရင်လာတာဖြစ်တယ်မိတ်ဆွေတို့အတွက်အောင်ကွက်လို့ရရှိမှာကျွန်တော်ယုံကြည်ပါတယ်အဲ့တော့မိတ်ဆွေတို့တို့ကျွန်တော်လုံးပိုင်းလေးချပြလိုက်ရပါတယ်ဗီဒီယိုလေးမတင်ရလိုက်ကြလို့ကျွန်တော်တင်ပေးရတယ်ပါ664ဆိုတော့တကွက်လေးပဲဖြစ်ပါတယ်ကြည့်အားလုံးပဲအောင်မြင်ကြပါစေဗျာကျွန်တော်နောက်တစ်ဗီဒီယိုမှာအောင်တဲ့တူပြန်လဲဆုံတွေ့ပါအောင်မင်း